တခါကမြစ်ကြီးတစ်ခုပေးမှာလိတ်ကြီးတစ်ကောင်နဲ့မွေးကြီးတစ်ကောင်ကနေကြသူတို့အချင်းချင်းကမတည့်ဘူးအဲ့ဒီလိတ်နဲ့မွေးနေရအဲ့မွေးကလိတ်ကိုအများအားပေါက်တတ်ဖို့ကြိုးစားနေဒါပေမဲ့မွေးကလိတ်ကိုပေါက်တတ်ဖို့ကြိုးစားတာနဲ့တခါလေလိတ်ကသူ့ကောင်မွေးကပေါက်ဟန်ပြုတ်လိုက်တာနဲ့သူ့ကောင်နဲ့ခြေတော့တွေကိုလိတ်ခွန်တွေကိုဆွဲသွင်းလိုက်အဲ့တော့မွေးကလိတ်ကိုဘလို့မှမပေါက်တတ်နိုင်တော့လိတ်ခွန်ကအလွန်မာကျောတဲ့အတွက်မွေးကပေါက်ဖို့ကြိုးစားမယ်ဆိုရင်ပေါက်မိပါသူ့ရဲ့အဆွဲပါဖြစ်သွားနိုင်တယ်ကျွန်တော်တို့ကြိုးသွားနိုင်အဲ့တော့မွေးကလိတ်ကိုပေါက်တတ်ဖို့ကြိုးစားတယ်ကြိုးစားတယ်ကြိုးစားအကြိမ်ကြိမ်ကြိုးစားတယ်ဘလို့မှမအောင်မြင်အဲ့လိုမအောင်မြင်တဲ့ကလိတ်ကမွေးကိုလှမ်းပြီးတော့អော်ပြောတယ်ကျုပ်ကသိပ်ပြီးတော့ခွန်အားကြီးမားတဲ့အတွက်သင်ကျွန်ုပ်ကိုပေါက်တတ်လို့ဘယ်တော့မှရမှာမဟုတ်ဘူးဆိုတော့မွေးကမသိလို့မေးပြရစေအတင်လေတဲ့ဘလို့လုံးခွန်အားကြီးမားတာလဲကျုပ်ကိုရှင်းပြပါအောင်ကျုပ်ကခွန်အားကြီးမားတယ်ဆိုတာခင်ဗျားကျုပ်ကိုကြည့်ထားတယ်ကျုပ်ကညဘက်ကြရင်ကျုပ်ရဲ့ခေါင်းကိုဖြတ်ထားလို့ဖြစ်တယ်เนาะသူ့ရဲ့ခေါင်းဟာခင်ဗျားခေါင်းကိုဖြတ်တယ်ဟာလာဘလို့လီးတဲ့ခင်ဗျားဖြတ်တာလဲဒီလိုဖြတ်တာလေဆိုတခါတည်းလိတ်ကသူ့ရဲ့ခေါင်းကိုလိတ်ခွန်တဲ့ကိုဆွဲသွင်းပြလိုက်ငွေကအဲ့ဒီစကားကိုချတော့တခါတည်းကြောက်နေမကြောက်မြင်လဲမြင်အတော်အံ့ဩသွားဩဒါကြောင့်သူခွန်အားကြီးမားတာဖြစ်မယ်သူလဲလိတ်လို့ခွန်အားကြီးမားကြတယ်အဲ့တော့မိုးရတခါတည်းလေတံပြောင်းသွားတယ်အဆွေနော်ခုနလိုရန်သူလေတံမဟုတ်တော့မိတ်ဆွေသွားဖွဲ့အကျွန်ုပ်ကိုလဲညကြရင်တင့်လို့ပဲကျုပ်လဲခေါင်းဖြတ်ထားကြတယ်အဲညကြရင်ခေါင်းဘလို့ဖြတ်ထားတာလဲကျုပ်ကိုတင်ပေးပါလားမိုးရသွားပြီးတော့ပြောအဲ့တော့လိတ်ကဘယ်ဖြစ်မလဲတင့်ကိုကျုပ်ကတင်ပေးလိုက်ရင်တင်လဲကျုပ်လို့ခွန်အားကြီးမားသွားမှာပေါ့နောက်ဆုံးဘယ်လို့မှပြောမရမိုးရအမျိုးမျိုးတောင်းပန်တဲ့အတွက်လိတ်ကလည်းတခါတည်းခေါင်းဖြတ်ပေးလိုက်တခါတည်းခေါင်းလည်းပြတ်သွားတဲ့အချိန်မှာမွေးသေးတာပေါ့အဲ့ဒီချမှာလိတ်ကမြစ်ကမ်းပေးမှာအေးအေးဆေးဆေးတာတာရရနေထိုင်သွားနိုင်မှာလူချင်းတို့ခင်ဗျာကျွန်တော်တို့ဒီပုံမြင်ကနေ lesson study ပါရလေကိုယ့်ရဲ့ခွန်အားကိုကိုယ်ကောင်းစွာသိဖို့လိုတယ်လူတိုင်းလူတိုင်းစီမှာအရာဝတ္ထုတွေအရာဝတ္ထုတွေအခြေအနေတွေအခြေအနေတိုင်းစီမှာခွန်အားရရှိတချို့ခွန်အားတွေကပေးထားချက်ပေါ်မူတည်ပြီးတော့အမျိုးမျိုးပြောင်းလဲနေတယ်သို့တော့စီမံခန့်ခွဲမှုရဲ့အဓိကအနှစ်သာရကကိုယ့်ရဲ့ခွန်အားကိုအပြည့်အဝအသုံးချဖို့ပဲအဲ့တော့တချို့သောအခြေအနေတွေမှာကိုယ့်ခွန်အားကတာလွန်နေပေမဲ့တချို့သောအခြေအနေတွေမှာကိုယ့်ခွန်အားဟာအခြေအနေကြောင့်အားနည်းနေတာမျိုးဖြစ်နိုင်တယ်အဲ့ဒီအချိန်မှာမဟာဗျူဟာမြောက်နီးဗျူဟာမြောက်ဘဝကိုချဉ်းကပ်နိုင်ရင်လူချင်းတို့ရဲ့အောင်မြင်မှုတွေကရရှိလာမှာဖြစ်တယ်မွေလိုခေါင်းကြီးပဲဖြတ်ချင်မနေပါနဲ့မဟာဗျူဟာကြကြစဉ်းစားပြီးတော့ကိုယ့်ရဲ့ခွန်အားကိုအကောင်းဆုံးအသုံးပြုပါအောင်မြင်မှုတွေကတင့်ကိုစောင့်ကြုံနေပါကျွန်တော်ရဲ့တင်တန်းအသစ်မဖွင့်ဘူးလားလို့မေးတဲ့သူတွေအတွက်ကျွန်တော်ရဲ့တင်တန်းအသစ်ဆက်ဆက် TikTok Master Class ကျွန်တော်တို့ TikTok အောင်မြင်တင်တန်းဖြစ်ပါတယ် TikTok Master Class ကိုကျွန်တော်တို့ဖွင့်မှာဖြစ်ပါတယ် Online တင်တန်းဒီအခုလာမယ်ကျွန်တော်တို့၈လပိုင်း28ရက်နေ့အင်္ဂါနေ့စမှာဖြစ်ပါတယ်ကျွန်တော်တို့ online ကနေတလားတိတိသင်မှာဖြစ်တဲ့အတွက်မြန်မာနိုင်ငံဒေတာတိတိကပဒေတာတိတိကတက်နိုင်ပါတယ်အပြင်လူတွေသင်တန်းကတော့၈လပိုင်း31ရက်နေ့စနေနေ့နဲ့၉လပိုင်း1ရက်နေ့တနင်္ဂနွေနေ့တို့မှာမနက်7:00ရက်နေ့ညနေ6:00နာရီအထိရန်ကုန်မြို့တော်ဝင်စင်တာ3လာမှာရှိတဲ့ကျွန်တော်တို့ AML သင်တန်းကျောင်းမှာ2ရက်အချိန်ပြည့်တက်ရောက်အောင်မှာဖြစ်ပါတယ်အဲ့တော့လူချင်းတို့ online သင်တန်းမဲ့တက်ချင်းတက်ချင်းအပြင်သင်တန်းမဲ့တက်ချင်းတက်ချင်းလူချင်းတို့ရဲ့နာမည်ရဖုန်းနံပါတ်ရကိုကောင်းမမမရေးထားနဲ့ကျွန်တော်တို့ message မှာ messenger မှာရေးထားပြီးပါကျွန်တော်တို့ team ကညီရင်ညီမတွေကဆက်သွယ်ပေးပါမယ်အခု season ကိုကြည့်တဲ့သူတွေက 20% discount ကျွန်တော်တို့ဆက်ပေးထားပါတယ်သင်တန်းဆိုသင်တန်းသားအဟောင်းတွေအဖွဲ့လိုက်တက်မဲ့သူတွေကသင်တန်းဆိုသင်တန်းသားအဟောင်းမှာအဖွဲ့လိုက်တက်ပါမယ်လို့ရေးထားပေးပါအထူး discount တွေကျွန်တော်တို့ထပ်မံပြီးတော့ season ထားပေးပါတယ်အဲ့တော့ဒီသင်တန်းကြီးကျွန်တော်ရဲ့သင်တန်းအသစ်ဆက်ဆက်ဖြစ်ပါတယ်အဲ့တော့TikTok အောင်မြင်သင်တန်းလို့ဆိုတာနဲ့ညီကျွန်တော်ကိုယ်တိုင် TikTok ပေါ်မှာကျွန်တော်တို့အောင်မြင်အောင်တိဆောက်ထားတဲ့အကြောင်းအရာတွေကိုရင်းနှီးချစ်ခင်စွာလေ့လာသင်ယူကြမှာဖြစ်တယ် online သင်တန်းသင်ကြားမဲ့ပုံစံကတော့သင်တန်းစတင်မဲ့၈လပိုင်း28ရက်နေ့အင်္ဂါနေ့ကနေစတင်ပြီးတော့နေ့စဉ် recorded video တွေကိုကျွန်တော်တို့ Facebook group မှာတင်ပေးမှာဖြစ်တယ်အဲ့တော့အဲ့ဒါ recorded video တွေဖြစ်တဲ့အတွက်ကိုအားတဲ့အချိန်ကြည့်လို့ရတယ်သင်တန်း၃ရက်လောက်ပြန်ပြတ်သွားတယ်ပြန်ကြည့် unit 1 2 3အစင်လိုက်ကြည့်လို့ရတယ်သင်တန်းကလာတလပြီးသွားတဲ့အချိန်အောင်နောက်6လတနည်းလောက်ထိကျွန်တော်တို့ group ကိုမဖြတ်ပဲထားရပြီးမှဖြစ်တဲ့အတွက်အထက်ထက်ပြန်ကြည့်နိုင်ပါတယ်ဒီတစ်ခေါက်မှာတော့ Facebook သုံးဖို့အခက်အခဲရှိတဲ့သူတွေအတွက် Facebook မှာတင်တဲ့အချိန် Telegram private channel မှာပါတင်ပေးမှဖြစ်တဲ့အတွက် Facebook မှာကြည့်ရတာအခက်အခဲရှိတဲ့သူတွေ Telegram မှာသွားပြီးတော့ကြည့်နိုင်ပါတယ်သင်တန်းကလာကျွန်တော်တို့တလပြီးသွားလို့ assignment ဆောင်ရရင် certificate ကို email ကနေပေးပို့ပေးမှဖြစ်ပါတယ် live lecture ကတော့ဒီတစ်ခေါက်မှာထူးခြားစွာနဲ့ကျွန်တော်တို့ Zoom ကနေသ
တင်ကြားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အပတ်စဉ်တနင်္လာနေ့ည8နာရီတိုင်းဇွန်ကနေလူချင်းမျိုးတို့ကျွန်တော်နဲ့ယင်းနီချစ်ခင်စွာတွေ့ဆုံပြီးတော့တင်ကြားမှာဖြစ်တယ်အဲ့တော့မေးခြင်းနဲ့မေးခွန်းတွေရှင်ဇွန်မှာကျွန်တော်ယင်းနီချစ်ခင်စွာမေးမြန်းနိုင်တယ်အဲ့ဒီဇွန်ကိုလည်းမတက်နိုင်တဲ့သူတွေအတွက်နောက်ရက်မှာကျွန်တော် recorded ကိုခုန Facebook group မှာရော Telegram private channel မှာရောတင်ထားပေးမှာဖြစ်ပါတယ်လို့သတင်းကောင်းပါလို့ပါအပြင်လူတွေတင်တဲ့ကတော့ကျွန်တော်ခုနပြောတဲ့အတိုင်းကျွန်တော်တို့ Towin Center မှာ31နဲ့1ပေါ့เนาะ2ရက်မှာတက်ရမှာဖြစ်ပါ We must walk together. We must build our nation.